အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Ghost of Myanmar Channel ကနေကြိုဆိုပါရစေဒီနေ့တော့ဆရာတာတီရေးသားထားတဲ့ညောင်မင်းဘော်ကတစီသုံးကောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပါအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe ပြီးလုပ်ပြီးဘေးနားက notification လေးကိုနှိပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဗျဒါဆိုအကြောင်းအရာလေးကိုစလိုက်ကြရအောင်ဗျစောစောပိုင်းကပင်တေနီတေဝါတင်ပြတွေနဲ့အလှဆင်ကတောက်ပသောညနေခင်းနွားရိုင်းတွင်းချိန်ပတ်ဝန်းကျင်အလှပသည်လျင်မြန်စွာချုပ်ငင်းကွေပြောက်စာပြုလာပြီအရှင်းများတော့ရုံရုံစီမှမျိုးတူရာအုပ်စုဖွဲ့ပြန်တန်းလာကြသောငှက်အုပ်များသည်အနောက်တောင်တောအုပ်ညိုစီတို့တဖွဲအိတ်တန်းဝင်နေကြပြီပေတော်ကုန်းနဲ့ချက်သိမ်းမြောင်ရွာနေရာကြားတွင်အရက်ပုံးဆိုင်နှင့်ထိုင်းရင်ဆိုင်များရှိစေရာယခုအချိန်တွင်ရီဝေမျက်ထောင်နီမျက်လုံးများမှုန်တီတီမျက်နှာထားများလေးရှင်တေးအေးအတန်များသည်တန်ပြိုင်ညီညာထွက်ပေါ်လာပါပြီကောအချို့ကပေတော်ကုန်းရွာဘက်စီတို့ဒရင်တရိုင်ရှီလန်းများဖြင့်တချို့ကတော့ချက်သိမ်းမြောင်ရွာဘက်စီတို့ပြန်ကြလေပြီအများစုကတော့ချက်သိမ်းမြောင်စီတို့ပြန်ကြသည်ကများသည်ပေတော်ကုန်းရွာကတော့နည်းနည်းလန်းသည်ပေတော်ကုန်းရွာသားတွေကဒီအရက်ပုံးဆိုင်ထိုင်းရင်ဆိုင်တို့လာရောက်ကြသည်ကနေသည်လမ်းကြုံရှိမှသာဝင်ရောက်တောက်ကြသည်ကများပေသည်အမောင်သည်တဖြည်းဖြည်းကြီးစိုးဝင်ရောက်လာပေပြီမြင်းလဲဆရာကုတာတီးသည်ရွာဝင်ကားကိတ်ခောက်ဆွဲကြော်ဆိုင်မှဝေလာသောခောက်ဆွဲတို့ကိုကိုင်ရင်တလန်းလုံးရှီကားရလက်ကားရဖြင့်ရှောက်လာသည်ခလောက်ကလေးရတဲ့ဒိုးတောင်ပြိုတို့မောင်ရာမလုပ်တဲ့မြင်းလဲမောင်းနဲ့မောင်ဟာသူသည်တောင်စင်ရီမြအလျှောက်တိုက်ရေမောရင်တိုင်းကွက်နင်းကရှောက်လာခြင်းဖြစ်ပေသည်ရီဝေမျက်လုံးများဖြင့်ရွာဘက်စီတို့လှမ်းကြည့်လိုက်တော့မောင်ရင်ပြိုးစညနေခင်းအောက်စီတွင်ရွာအိမ်တဲတန်းကလေးတွေကိုမှုန်ကုတ်ကိုလှမ်းမြင်နေရပြီဖြစ်သည်ရှီလန်းကိုခတ်သွက်လှမ်းလိုက်မိသည်အရက်ကထွေးနေတော့တိတ်အစင်မပြေတလုံးတစ်ပိုင်းတစ်ဝါကြီးတောက်မြို့ထားပြီးရာရေချင်းကိုက်နေခြင်းဖြစ်သည်မနက်ကပင်ဇနီးဖြစ်သူကိုမြင်းလဲသိန်းလင်ဝတ်သားနှင့်ခောက်ဆွဲကြော်ဝဲလာမည်ဟုပြောထားရာဇနီးတွေကစောင့်မျှော်နေပြီရော့မည်ရှီလန်းကိုခတ်သွက်လန်းကမှလဲလန်းချောင်းပတ်ကြတဲ့ရှီတော့ဝင်တော့၏လဲမတက်ဖြစ်သွားလေသည်ဒီပတ်ကြအဲ့နဲ့ရိုင်ထိုးလျှောက်လာရာရွာထိပ်ညောင်မင်းကြီးအောက်ရောက်လာသည်ဒီတော့မှပြန်ကျဲနေသောသူ့စိတ်နဲ့ခန္ဓာကိုယ်ကိုတရင်ကပူးကပ်ပေးလိုက်မိသည်ဒီအေးအားမယောက်ျားကြီးသုံးဖက်စာခန့်ရှိသောညောင်မင်းအိုကြီးသည်သူမမွေးခင်ကပင်ရှိနေသည့်ညောင်မင်းအိုကြီးပင်ဖြစ်သည်ဆရာကြီးမင်းသူဝင်၏ပြင်းမငုတ်တို့ကြပြတဲ့ကလိုစစ်ကိုလဲကြုံရှအောင်လည်းဖြစ်ဓာတ်လည်းခံရသည့်ခေတ်စနဲ့နှစ်ပေါင်းများစွာကိုဖျက်တမ်းလာခဲ့သည့်ညောင်မင်းကြီးပင်ဖြစ်ပေသည်တကားပရိသတ်ပါတော်မူခေတ်အင်္ဂလိပ်ခေတ်ဂျပန်ခေတ်ယခုလွတ်လပ်ရေးကာလရောင်စုံသဘုံခေတ်စားသည့်ခေတ်စနစ်တွေဖျက်တမ်းလာသည်ကိုစုံရသည့်ညောင်မင်းကြီးပင်ဖြစ်ပေသည်တကားဒီပေါ်မင်းလက်ထက်ကဒီနေ့တွင်တပြကြီးပုံမလုံးကြီးစိုးခဲ့ဘူးရာစစ်တီရဲမဲတို့ကဖမ်းဆီးမိသွားပြီးညောင်မင်းတွင်ကျိုးတို့ကမိရှို့တက်ခံရသည်ဟုအဖိုးအဖွားတွေပြောဘူးသည်ဘုံမိုးလုံး၏အယုံများကိုညောင်မင်းရှိရင်တွင်ပင်မြုပ်နှံထားသည်ဟုဆိုပြီအင်္ဂလိပ်ခေတ်ရောက်ပြန်တော့ပေတုံးကုန်းတကြီးကိုအင်္ဂလိပ်အလိုတော်၏တပားကျုံမှုဆွဲချက်တင်ကမြမမျိုးရှိသူရဲကောင်းများကဤညောင်မင်းရှိရင်မှာနှစ်ဖူးကိုတနက်နှင့်ပြစ်ကအဆုံးစီရင်သွားဘူးသည်လွန်ခဲ့တဲ့တလခန့်ပူနွေးချောင်းသားဖုံးငွေတယောက်ရွဲချိုးချတိဆုံးသွားခဲ့ဘူးသည်ဖုံးငွေသည်ရိုးသားသောသူရင်ကလူငယ်လေးတယောက်ဖြစ်သည်သူကြီးသားကိုကောင်မလေးဘက်မှမှန်နှမြို့တဘောမှုတူနိုင်ပဲမြို့ပေါ်မှချမ်းသာသောလူတယောက်နဲ့အတင်းအကျပ်ပေးစားလိုက်ရာဖုံးငွေစိတ်ညစ်ပြီးနဖားကျိုးဖြစ်ညောင်ကိုင်းကိုရှိနောင်ကအရှိအတွက်တက်တည်ပြသွားခြင်းဖြစ်ပေသည်ကိုတာတီးသည်ညောင်မင်းကြီးစိမ့်စုံအိုဆိုင်လိုက်သောအရွက်ဖားကြီးများအောက်သို့ဝင်ရောက်လိုက်သည်နှင့်တကူလုံးจิตသိမွင်းချင်းထကကြောပြင်းတစ်ချောက်ဓာတ်တက်နဲ့ပေါ့ဖဆွဲချသလိုခံစားလိုက်ရသည်ကျော်လေးကိုစိန်သွားတာပဲသူအတွေးဆုံးသွားသည်နှင့်နောက်ကျောဘက်ကိုတစုံတယောက်တိုးကပ်လာသလိုခံစားလိုက်ရပြန်သည်သူလှည့်ကြည့်လိုက်တော့မိသူမျှမရှိဘလို့လဲရုတ်တရက်လူတွေသူ့အနားဝိုင်းလာသလိုခံစားလိုက်ရပြန်သည်ချက်သီးတွေတပြင်းပြင်းထကထွက်ပြေးရမလို့ထိုင်ချရမလို့ဇဝေဇလာဖြစ်လာသည်ညောင်မင်းကြီးပေါ်မောကြည့်လိုက်တော့လေတိုက်သည်ဖြစ်တရွတ်တွေလှုပ်နေသည်တပြက်လှုပ်သည်ဖြစ်ရေမဲကြီးတွေရွေလျားနေကြသည်အမောင်လူထဲမှတစုံတယောက်ပဲခုံရှားတော့မလို့ဘွားကနေပေါ်လာတော့မလို့ကိုတာလေးသည်ရုတ်တရက်
တောက်စားလာသောအမိုးရတကလေးပြေပြောက်သွားရတော့သည့်လှုပ်ရှားမှုတစ်ခုကရုတ်တရက်ပေါ်ပေါက်လာသည်သူ့လက်ထဲမှကိုင်လာသောခေါက်ဆွဲတို့ကိုတစုံတစ်ယောက်ကနောက်မှနေပြီးစက်ခင်းဆွဲလိုက်ခြင်းဖြစ်သည်ဟိုက်ဘဲကောင်လဲကွာနောက်သူလှည့်ကြည့်သည်မြည်သည်မျှမရှိရုတ်တရက်ရွှေတွေပြန်လာပြီချစ်သိမ်းဖြန်းခင်းထသွားသည်ခေါက်ဆွဲတို့ကလက်ထဲမှာပင်ရှိသေးသည်ဆောင်းဆွဲလိုက်ရာပါမသွားကိုတာရီသည်မူးပင်မူညာတော့လေလက်ထဲကခေါက်ဆွဲတို့အဆုံးရှုံးခံရမဖြစ်အိမ်ရောက်၍ခေါက်ဆွဲတို့ပါမသွားလင်မိမနဲ့ပြဿနာဖြစ်ရတော့မည်ဒါပေမဲ့သူနဲ့ရဲတော်တုံးကရှက်သိမ်းမြောင်ကတန်လုံးနဲ့အတူတူရဲတော်ရှင်းဖြစ်သည်တန်လုံးများနောက်ကလိုက်လာပြီးတစီလျှောက်တာလားဒီကောင်ကနောက်တိနောက်တဲ့ကောင်ဒါပေမဲ့ဒီလောက်မောင်ရင်ပြူစားတမျိုးတစ်ခေါ်ဝေးသည့်နေရာထိလိုက်နေပြီးနောက်ပြောင်ကြည့်စေတယ်ဆိုတာမဖြစ်နိုင်ပါဘူးဒါဆိုဘာလို့လဲမလေးဖះဒီနားမှာလောလောဆယ်ငါတယောက်တည်းပါလားဖြစ်သွားဖြစ်လာတယောက်မှမရှိဒါဆိုတရေသုံးကောင်တွေကတကောင်ဖြစ်နိုင်သည်ကိုတာတီးသည်ညောင်မင်းအောက်မှအမြန်ဆုံးတစ်ခေါက်ရန်ရှေ့လန်းကုန်မြင်သည်စောကမွေးရဝေသောဝေဒနာလေးလဲအငွေ့ပြန်ခန်းလျှောက်သွားပြီရုတ်တရက်ခေါက်ဆွဲတို့ကိုနောက်မှဒုတိယအကြိမ်ဆောက်ဆွဲခြင်းကိုခံလိုက်ရပြန်ပြီဟာဘယ်တောင်သားလေးငါမိမတွေ့ရလာတဲ့ဟာပဲသူသည်အမောင်ထဲမှာပင်ရောင်ရင်း၍ကလော်တုတ်သည်ဆဲရီတိုင်းထွာသည်ဒီကြားထဲခေါက်ဆွဲတို့ကအနောက်သို့ပါသွားသည်အကောင့်ထဲမမြင်ရခွေးမသားတစ်စီထိုစဉ်ခေါက်ဆွဲတို့ကိုစုပ်ကင်ထားရမှအမောင်ထဲတွင်မြောက်ကြည့်လိုက်မိရာခေါက်ဆွဲကြော်တို့ကိုတစုံတစ်ယောက်ကခြေစီထုသည်လိုလှည့်နေသည်ကိုတွေးလိုက်ရလေသည်တကားဖះငါ့ကိုလျှောက်ပြီးတရေဟီရုတ်တရက်ရေတန်ကြီးတန်ညောင်မင်မထွက်လာသည်ထိထိကြကြဖြစ်မောကြည့်လိုက်ရာအေးအမတကန်းလျှောက်ကြီးတစ်ခုသူရှိရာသို့ဆန့်ထွက်လာသည်တကန်းလျှောက်ကြီးပေါ်တွင်ဟင်းချိုတော့ပကံလုံးပမာဏရှိနီးကြောင်ကြောင်မျက်လုံးကြီးနှလုံးသည်တာတီးကိုပေကလက်ဖြင့်စိုက်ကြည့်နေခြင်းပေသည်ကိုတာတီးသည်နှလုံးသွေးရတယ်လို့လေဖြတ်တယ်လို့ခက်တောင်ဖြစ်သွားကအမလေးပြငေးစံပေါင်းအော်ကတရိုးရဲပြေးတည်တော်သည်လက်တစ်လျှောက်ကျင်းကြိုင်တွေကိုမမြင်ဟတ်ထိုးလဲကြသည်ကိုတတိမပြုတ်မီချော်လဲသည်ကိုနာကျင်ရမှန်းမသိအိမ်တို့မိတို့မိပုံရောက်သွားသည်ကိုစဉ်းစားမရတော့အိမ်ရောက်တော့ပတ်ဝန်းကျင်ကတက်သမျှမှတ်သမျှရေမန်းတိုက်ဖျားစာတွေရွတ်တော့မှအိန္ဒိယသားကအကျိုးအကြောင်းရှင်းပြနိုင်သည်ခေါက်ဆွဲတို့ကိုဖြည့်ကြည့်လိုက်တော့အထဲမှာဘာမှမရှိတော့ပဲညောင်ရွက်အစိမ့်တွေသာရွှေထည့်ထားသည်ကိုတွေ့လိုက်ရပေသည်လက်ဆက်ညံရွက်တွေဖြစ်သည်တော်ရေးရှင်တော့မတိကောင်းမပြောက်ကောင်းတော့တောက်ရှင်ရုံအရက်ဒီလိုနဲ့တာတီတရေလျှောက်ခင်ရခြင်းမှာအရက်ဤပယောကမကင်းဟုဆိုကြသည်ခွေးမသားဇွဲရိုးချသေးတဲ့ဖုံးငွေပဲနေမှာနည်းနည်းစောကြီးမနှုံးမီအချိန်ရွာဦးကျောင်းစီမှကရက်တဲ့ခေါ်ပြီးကစားအချိန်မက်ဆေသည်နည်းနည်းစောကပင်ကောင်းချင်းမောင်းက9နာရီခန့်ဆိုရင်ရောင်းချရင်ပြင်ဆင်ပြီးဖြစ်သည်တမိုင်တသာဝေးသောရွာထိပ်မြင်းလဲဂိတ်တွင်ဆိုင်ကုံကလေးမြေဆိုင်တဲကလေးစောက်ထားကရောင်းချသည်ကားဂိတ်မြင်းလဲဂိတ်ဆိုရဖြစ်တဲ့ဖြစ်အယောင်းဝယ်ကောင်းလာသည်ဟုဆိုရပေမည်မိဘဝကြီးနှစ်ပါးကိုမငီးမညူဈေးရောင်းရှာဖွေလောက်ကင်ကျွေးမွေးနေသောမက်ဆေသည်မြူကြီးတယောက်သာဖြစ်သည်အသက်35နှစ်ခန့်ရှိပြီးရုပ်ရည်ယူပကာတင့်တော့လဲစိတ်ကြိုက်မတည်သေးရလောဖူးစာချင်းမပေါ်ပါသေးရလောအပြူကြီးဘွားကမလွတ်ကြနိုင်သေးပေရှံမွန်းကြဲတီးပင်စားပင်ဝေဆာနှင့်ဝမ်းစာအတွက်လေကလေးနှစ်ကွက်သုံးကွက်ရှိပြီးမပူမပင်မတောင့်မတနေရတော့လဲဈေးအောင်ဈေးဝယ်ဝါသနာထုံလာသောမက်ဆေသည်ဝရိယကြီးစွာဖြင့်ရှမ်းစီစီကာလာကြီးပင်ရွှေဆိုကကောင်းချင်းမောင်းနှောင်းရွရင်မြင်းလဲကိတ်သို့ထွက်လာသည်စောင်းကာလာသည်ညတာရှိသည့်အလျောက်နနက်9နာရီခန့်အချိန်ကာလသည်မှောင်မိုက်တုံးအလင်းပြောင်းနေတုံးပင်ရွာပြင်လမ်းမသည်တိတ်ဆိတ်လျက်ရှိသည်ဖြစ်သွားဖြစ်လာတဦးစားနှစ်ဦးစားကိုပင်မမြင်ရသေးပြီတစီစီမြည်နေသောပိုးပြည့်ကောင်များ၏အတန်အစာရှာညရန်ငှက်များ၏ရေခင်းနဲ့ဖျက်ပြီးပြန်တန်းသောမြင်ကွင်းလင်းကြီးနှင့်ဖြင့်မလုံးမရှက်ညီတဲ့ငိုက်မီးနေကြသောသစ်ပင်ကြီးများသည်သာမလုံးမရှက်အကဲခတ်စိုက်ကြည့်နေကြတဲ့အောင်ရှိသည်ခါတိုင်းလိပ်စာတူကနည်းနည်းစောဈေးထမြဲဖြစ်သည်မက်ဆေသည်ဒီနေ့တော့ရင်ထဲမှာလေးလံနေတဲ့အကြောင်းရုတ်တရက်တွေးခဲမတက်ဆောင်းလေချမ်းတစ်ချက်ခပ်ပြင်းပြင်းလေးဆောင်း၍တိုက်လေသည်အမလီအေးလိုက်တာအမောင်တို့လေးအောက်စီမှတည့်ရတက်ခက်များတစ်ရှဲမြည်ကလှုပ်ခါရမ်းသွားလေသည်သူသည်နောက်ကိုတစ်ချက်လှမ်းကြည့်လိုက်သည်ရွာသည်ဟိုးခက်ဝေးမှကျင်ရက်ခဲ့ပြီးရွာထဲရှိတဲချွေမိအောင်လဲကိုသာမြင်နေရသေးသည်ဒီချိန်မှာတော့အထင်ကြီးညောင်မင်းကြီးရှိသည်ညောင်မင်းကိုကြော်လိုက်မိဆိုရင်သာလဲခဲ့သည်မဝေးတော့မြင်းလဲဂိတ်တွင်တော့လူ2ဦးစား3ဦးစားအမြဲရှိသည်ကြောက်စရာမလိုသူမ၏ရှေ့လမ်းများသည်ညောင်မင်းကြီးကိုမြင်ကမှပို၍ခက်တက်ဖြစ်လာသည်လင်မြန်သောရှေ့လမ်းများကြောင့်ညောင်မင်းကြီးနှင့်နီးလေသူမစိတ်တွေပို၍ထွေပြားလာလေဖြစ်သည်
ညောင်မကြီးမှတစီလျှောက်တဲ့မက်ဆက်သည်ဈေးတောင်းကိုလက်ဖြင့်ထိမှတ်ရင်ရှေ့လန်းကိုခတ်သွက်လှမ်းလိုက်သည်ဆောင်းလေကတဟူးဟူးတိုက်လာသည်တရွတ်တွေဖြိုးကနေမြည်ကရင်းတည်သွားသည်အေးလိုက်တာနော်စိတ်သွားတာပဲမြန်မြန်လျှောက်မှညောင်မကြီးမဲမောင်သောအရေးသည်နေရာအနှံ့ယူထားသည်လေမတိုက်တဲ့ဖြစ်တရွတ်တွေရင်းတည်တော်လဲတရွတ်တော့လှုပ်နေသည်မက်ဆက်သည်အေးကောင်းလာသည့်ညောင်မကြီးကိုတရှိတော့မုံမရဲကြည့်လိုက်မိသေးသည်ကျိုးထဲမှဖြုံကနေစိတ်အေးသွားသည်ညောင်မကြီးမှာတစီလျှောက်တဲ့တစီတွေမှတကောင်နဲ့မဟုတ်နှစ်ကောင်သုံးကောင်တော့မှဆိုပဲအမလီလွန်ခဲ့တဲ့3ရက်ကပြင်ရွာထဲကရေသမားကူတာဒီကိုရှောက်ထုတ်လိုက်သည်ဆိုပဲတော်တော်ဆိုးတဲ့သေးရပါလားခေါက်ဆွဲကြော်တို့ကိုလူစားတဲ့ပြီးတော့ခေါက်ဆွဲတို့တွေကိုညံရွက်တွေထည့်လို့တဲ့တော်တော်အကျင့်တဲ့နဲ့သေးရပါကလားမဖြစ်ဘူးညောင်မင်းကလွတ်အောင်မြန်မြန်ရှောက်မှသူမအခက်တက်ရှောက်လိုက်သည်ညောင်မင်းကိုကြော်သွားသည်ဖះတော်ပါသေးရဲ့ညောင်မင်းအောက်ကလွတ်သွားပြီဟိုးဝေးမှမြင်းလဲဂိတ်ကိုပင်လှမ်းမြင်နေရပြီထိုစဉ်ရှေ့မှလူတစ်ယောက်မျက်နှာချင်းဆိုင်လျှောက်လာသည်မြင်းလဲဂိတ်စီမှထွက်လာတာဖြစ်မီရွာထဲကလားခီးတယ်လားမသိဘာပဲဖြစ်ဒီလိုလင်းအားကြီးအချိန်မှာလူတစ်ယောက်ကိုတွေးလိုက်ရတာအားရှိစရာပဲမဟုတ်လားမျက်နှာချင်းဆိုင်မှလူနှစ်တဖြည်းဖြည်းနီးကပ်လာသည်ခေါင်းပေါင်းထားသောလူတစ်ယောက်မိအုပ်၏အလင်းအောင်ဖြစ်လှမ်းကြည့်လိုက်တော့လူစင်းတစ်ယောက်ပဲဖြစ်မီရွာထဲကတော့မဟုတ်ပေဘာပဲဖြစ်အဖော်ရသည်သူမနှင့်လက်တကန်းကွာတွင်လူစင်းကအကဲခတ်တယ်လို့တစ်ချက်လှမ်းကြည့်လိုက်သည်တောင်းထဲကဘာတွေတော့လူစင်းဒီမှာထွက်ပေါ်လာတော့အတန်ကအိုးရှာရှာနဲ့ကောင်းချင်းမောင်းမှရှင်လူစင်းဒီတစ်ချက်ရဲလိုက်သည်စောစောစီစီအတော်ပဲအစာထွက်ရှာတာဘာမှမရလိုက်ဘူးသူမသည်တစ်ချက်တော့တူဝေသွားသည်တခုခုပြန်ပြောရင်ပြင်ဆင်လိုက်ချိန်မှာပင်လူစင်းကအတန်အောကြီးနဲ့ပင်နည်းနည်းအောင်စမ်းကွယ်ဘာပဲဖြစ်ဝယ်သူရှိတော့ဈေးဥပေါ်အောင်ရတာပေါ့ညင်းလိုက်ပြီမဖြစ်ဈေးဥကန်းသွားလည်းနမိတ်မရှိသူမသည်ဖားမီးရဲ့အယောင်ဖြစ်ဈေးတောင်းကိုချလိုက်သည်မက်ဆေအီကောညင်းမောင်းတောင်းသည်အဖုံးဖွင့်လိုက်သည်နဲ့မွေးပြန့်သောကောညင်းမောင်းရနက်ကလိုက်ကထွက်လာလေသည်တဲမွေးတာပဲကိုမက်ဆေသည်မီးအုပ်ဆောင်နဲ့လူကိုဆက်ခင်းမောကြည့်လိုက်သည်အသက်40ကျော်ခန့်ရှိလိမ့်မည်အသားမဲလုံးသည်မီးအောင်ကြောင့်အစီပြောင်မျက်နှာကြီးသည်ပို၍ပြောင်တင်းလာသည်ထင်သည်အတန်ကြီးကပို၍အစ်တစ်ဖြစ်လာသည်အောက်မေ့သည်ဘယ်လောက်ဖို့ထည့်ပေးရမှာလဲရှင်ဒီလောက်ဖို့ပေါ့ထိုလူသည်အိတ်ထဲမှကြက်ဝိုင်းတစ်ပြားကိုထုတ်ပေးသည်မက်ဆေသည်လမ်းယူပြီးမီးအောင်တွင်ငုံကြည့်လိုက်မိသည်ရွှေရောင်ဝင်းလည်နေသောရှေ့ခက်သွုံရွှေတင်းကားပြားတာဖြစ်သည်မက်ဆေသည်အနှဲငယ်တူဝေသွားသည်အဖိုးထိုက်တင်သောရှေ့ခက်သွုံရွှေတင်းကားပြားနှင့်ကောင်းချင်းမောင်းဝေသူသည်မြည်သောပုဂ္ဂိုလ်တူပေနီဒီလူကြီးကိုဒီရမှမတွေ့ဘူးပေအရှင်မတော်မြည်သည့်အရက်ကရောက်လာသည်နီဦးလေးကိုတခါမှမတွေ့ဘူးဘယ်မှနေတာလဲယင်ထိုလူသည်မက်ဆေကိုတစ်ချက်ဆက်ကြည့်ကရွာဘက်သို့မေးဆက်ပြသည်ရွာထဲမှာဦးလေးကိုမတွေ့ဘူးပါဘူးရှင်မက်ဆေအရင်နဲ့တွင်တန်ကြားစိတ်တစ်ခုကြီးထွားလာသည်ဖားမီယုတ်အလင်းစက်ဝန်ထဲမှမြင်နေရသည့်မဲပုတ်မျက်နှာပြဲအစီပြောင်ကြီးကိုရုပ်ရှိကြွစိတ်ဝင်လာသည်ဖះလူမဟုတ်ရဲ့လားမသိလူထိုလူသည်ဖားမီယုတ်ကိုဘေးသို့ချလိုက်ပြီးရွာဘက်ကိုလွညှိုးထုတ်ပြပြန်သည်ရုတ်တရက်ဗဇာဟားလိုက်ရာကွန်းကြီးဆွဲနေသောအေယာမသွားနေကြီးတွေကိုတွေးလိုက်ရပေရာကိုရဲ့တန်တရားကြီးထွားလာသည်လက်ညှိုးထိုးရာကိုလှည့်ကြည့်လိုက်တော့မက်ဆေကျော်ဖြတ်လာသောညောင်မင်းကြီးပဲဖြစ်သည်ဘာမှမရှိမက်ဆေသည်ဖြန်းကနေသွေးကြောတွေပေါက်ကွဲလင်းစင်မတက်ချောက်ယွံသွားလေသည်ထိုလူသည်အစာနေသောချက်ဖအိုကြီးတစ်ကောင်ဤလေပင်အစ်တန်ကြီးဖြစ်အဲ့ဒီမှနေတော့ညောင်ပင်အမလေးဖះမက်ဆေသည်ရုတ်တရက်လေငန်းမိသည်လိုချစ်သေးသည်ကမလှုပ်ရှားနိုင်တော့ဟီကျောင်းမွေရွှင်ရှာဖွယ်ရေတန်ကြီးတန်ထိုလူသည်ခေါင်းမှာပေါင်းထားသောခေါင်းပေါင်းမျက်နှာတို့ပေါ်ကိုရုတ်တရက်ဖြေချလိုက်သည်မက်ဆေသည်မြင်လိုက်ရသည့်မြင်ကွင်းကြောင့်အသက်ရှူရကတရေတတိလေးရဲ့ကောင်းချင်းမောင်းတော်မို့သို့လဲကျသွားသည်ခေါင်းပေါင်းကိုဖြေချလိုက်သည့်လူဤမျက်နှာပြင်ရှိနဖူးပြင်တွင်ကြက်စိဝိုင်းခက်တိုးရှိုပေါအပေါက်ကြီးတစ်ခုကိုမြင်လိုက်ရသောကြောင့်ဖြစ်ပေသည်တကားမနေ့စောတောတက်မြင့်ရွယ်ချင်းဖြင့်အင်္ဂလိပ်ခေတ်ကျန်မီးကြိုးမောင်းပြက်တနတ်ကိုပြင်ဆင်မွမ်းမံကကြီးစံလုံလောက်ဖြစ်အနေမှထွက်လာသောဖိုးပေသည်ဒေါ်လန်အတိုင်းလျှောက်လာပေသည်သူထွက်လာသောအချိန်သည်အင်္ဂလိပ်နာရီ3နာရီကျော်သာရှိသေးသည်မိုးမလင်းသည်ညက်ငှက်တွင်အစာရှာ၍ကောင်းသည့်အချိန်သူထွက်ခဲ့ရာရှက်သိမ်းမြောင်ရွာကိုလှည့်ကြည့်လိုက်တော့ရွာကလေးသည်ပြင်းထန်ဆိုးဝါးလာသောဆောင်းရာသီ၏နှင်းလူလာအောက်တွင်မလုံမရှက်ငင်းငိမ်အိပ်ပျော်နေစေအေးချမ်းစွာနားယူနေစေသူလိုတောတက်မိုးဆိုးကြော်တယောက်သာမအိပ်နိုင်ပဲတောလန်ခီးပေါ်တယောက်တည်းလမ်းလျှောက်နေစေသူသည်အေယာမပြောင်းမှုဘက်ဆေးလေးကြီးကိုပဆောင်တွင်ခဲကတနက်တောတက်လေးကိုလွယ်ကငိုက်ဆိုင်ဖြစ်လှမ်းလာခြင်းဖြစ်သည်သူသည်တောတက်ရာတွင်တယောက်တည်းထွက်ခဲ့သည်ချောင်းမက်ဖွယ်တောရန်ဒိဆန်များနှင့်
ရင်ဆိုင်တွေ့ရာတွင်တယောက်ထဲသမားအဖို့လုံမင်းစွာအသက်အန္တရာယ်များလာသည်ဒီတော့သူ့လိုလုပ်ငန်းသူဝန်ထမ်းတို့တယောက်ကိုတွဲဖက်ညီစွာလက်တွဲဖော်ပြထားရသည်စောကျစ်ရိုးသည်ပေတော်ကုန်းရွာသားဖြစ်ကာသူ့လိုမိုးဆိုးတယောက်ဖြစ်သည့်တာမကတောတက်အတွေ့အကြုံလည်းများသူဖြစ်သည်သူတို့နှစ်ယောက်သည်ဥရဲကတော်လာကြသဖြင့်သားကောင်မရမရှိပဲရွာကိုပြန်လာရုံထုံးစံမရှိပဲအ ਨੇ ဆုံးသင်္ကွေချက်ဖွတ်တော့တကောင်စီရာစမြဲပင်စောကျစ်ရိုးကဒူးလေးပြစ်ကျွမ်းကျင်တယ်လို့သူကတော့တနက်ပြည့်ကျွမ်းကျင်သည်တနက်ကိုအမျိုးမျိုးပြုပြင်ကသုံးတတ်သည်သူ၏အည်ချင်းတရက်ဟုတိကျကုန်ယူရမည့်အချက်တစ်ချက်ဖြစ်၏လှုပ်တဲ့နက်လှုပ်ကြည်စံကျွမ်းကျင်စွာလှုပ်တတ်သည်လွှတ်ဆောက်ပုစုဒဇင်းစသည့်ပစ္စည်းကိရိယာများလည်းစုံလင်စွာစုဆောင်းထားသည်ယခုတောလိုက်ထွက်လာတော့လက်လုပ်ကြည်စံအတောင်30ခန့်ပါလာသည်အမဲကြီးများမှလွှဲတော်ယုံတော်ဝက်ရေလောက်တော့တစ်ချက်ကောင်းပြနိုင်သည်လွန်ခဲ့တဲ့2ရက်ကပင်သူသည်စောကြည်ရိုးနှင့်တောလိုက်ရန်ရှိန်ဆိုထားရာပေတော်ကုန်းသို့ထွက်လာခြင်းဖြစ်သည်ချမ်းအေးလာသောဆောင်းရသည်ဖြစ်ရကာအလွေးတဲ့လုံလုံလောက်ရိတ်ခါအပြည့်စုံထည့်ထားသောလွေကြီးကိုလွယ်ကာငိုက်ဆိုင်ဖြစ်ထွက်လာခြင်းဖြစ်ပေသည်ရွာနေရာကြားတွင်အေးကောင်းလာသည့်ညောင်မင်းကြီးတစ်ပင်ရှိသည်သူတို့နှစ်ယောက်သည်ညောင်မင်းကိုဗဟိုပြုကာရှင်းဆိုစမြဲညောင်မင်းအောက်မှပင်စုရက်ပြုကာလမ်းခွဲကြစမြဲဖိုးပေသည်အရှိဘက်သို့လက်မြော်ကြည့်လိုက်တော့ညောင်မင်းကိုစတင်မြင်နေရပေပြီညောင်မင်းအောက်ရောက်မှခဏနာရမည်ဆေးလိတ်ကိုအာပါတရတော့ရမည်ဟုအားခဲကဆေးဘောလက်ကြီးကိုကန်လျက်တတွေးကိုမြေရှာရလေသည်ဂလုတိတ်ဆိတ်လာသောညရန်တွင်သူ၏တတွေးကိုမြေရှာတန်ကကြောက်မွဲ့ဖွယ်ကျေလောင်သွားခဲ့သည်လေးသည်တော်ဟောမီကတိုက်ခတ်လျက်ရှိသည်ဆောင်းလေ၏ဆူရှာထင်းမြက်လာသောအေးဆက်အေးမှုံများသည်အင်းကြီးလွတ်ရာအသားများကိုဝင်ရောက်တိုးထက်ကကိုက်ဖက်လျက်ရှိပေရာအယိုးကွဲအသားပဲထွက်မတက်နာကျင်အေးခဲလာပေသည်မွေးညင်းမောက်များကိုအဖျားနှင့်ဆွပြီးတကယ်သို့ရိုးရင်းရှင်စီထိစိတ်ဝင်လာသောအေးဓာတ်ကိုမိသည့်နည်းနှင့်ကာကွယ်ရမည်ကိုမတိုးတော့တတ်အောင်ရှိပေသည်သူသည်ဆေးဘောလက်ကြီးကိုတဖာနှစ်ဖာရှိုက်လိုက်သည်ကညောင်မင်းအောက်သို့တလန့်ချင်းဝင်လိုက်သည်အပင်အောက်သို့ဝင်လိုက်ကမှပို၍ပင်တကူလုံးအေးစိမ့်သွားသလိုခံစားလိုက်ရကခေါ်ရိုးပုံကောင်းကောင်းနဲ့ဝင်၍ခွေအေးရှင်စီပေါက်သွားပေသည်အာယိုတဲဆိုတဲ့ဆောင်းပါလာကယိုညမိုက်ညဖြစ်တဲ့ဖြစ်အလင်းမုံအလင်းဆက်တရွေးသားပင်ရှားရည်မတွေ့နိုင်သေးပေသူသည်မှုန်ကြီးဝတ်တော်ထဲမှာပင်ညောင်မြင့်စွန်ကြီးပေါ်တွင်ရှေ့ပြေးလက်ပြည့်ထိုင်ချလိုက်ကစောကြည်ယုံမလာမချင်းဆောင်းရပေတော့မည်ပြီးတော့ရုံမတောင်ရှိသို့တနအီရွေးခန့်ရှေကုံတို့ရပေမည်ဆောင်းလေသည်တုံတိုက်ခတ်လျက်ရှိသည်လေတက်လိုက်တိုင်းညောင်ရည်များသည်တဖြောဖြောမိကအေးဓာတ်နှင့်အတူသူ၏အတွေ့များသည်အဝေးသို့လင့်စင်သားတတ်သည်ခွေးမသာစောကြည်ယုံနေငါတော့ငါဒီညောင်မင်းကြီးအောင်မှာတယောက်ထဲလာဆောင်နေရတော့တိမသိရလားနေငါတော့အေးရထဲမှာနေမရနဲ့ဇိမ်မဲဟေးဟူဟုတ်ပြီဒီရှမ်းရှာလွန်းတဲ့ဖြစ်အေးတဲ့တက်တာလို့တညာနှုတ်မှအတန်ထွက်ကတေးဟေးအော်မီလေသည်လဝါချင်းဘုတ်သည်ထို့နောက်ဒူးချင်းရှေပွားရောချင်းတလဲစီမိပွေးမတက်ပွလေသည်အရှမ်းတက်အနှင်းငယ်တက်တာတရားဝင်သာရှိသည်အလုံးရင်းနှင့်ဝင်ရောက်တိုးဝင်လာသည့်ဆောင်းတန်ကိုလုံးဝမကကွယ်နိုင်ရှာရုတ်တရက်အကြံတစ်ခုပေါ်လာသည်မီးလုံးရင်စွန်ကြည်ကိုစောင့်ရင်ပိုအဆင်ပြေလိမ့်မယ်ဟုတ်ပြီတနက်ဝန်စီဆူလေအရှုပ်ကိုညံမဲစွန်ကြတွင်ရှာကမတ်တက်ရရင်ပတ်ဝန်းကျင်တွင်ထင်းပေါက်ထင်းချောက်ရလူရညာရှာဖွေကြည့်သည်ညောင်မင်းရှိရင်ပတ်လေတွင်တကိုင်းကြောက်များအခြားနေရာမှလွင့်စင်လာသောတကိုင်းစများကိုလိုက်လံစူဆောင်းကောက်ယူလေသည်အတော်ပဲမီးလုံးရင်ဒီကောက်ကိုဆောင်းရမှာငါဘာဖြစ်လို့စကြတဲ့ကဒီကြံကိုမရပါလိသူသည်တကိုင်းကြောက်များကိုစုကရှင်းရှင်းမီးဖို့လေသည်မီးညွန့်သည်ရှင်းရှင်းတက်လာသည်ဒီတော့မှအနွေးရက်သည်ခန္ဓာကိုယ်တွင်သို့ပူကက်ဝင်ရောက်လာကနှွေးထွေးသောမီးဖို့တက်ဖြင့်နေသားထိုင်သာရှိသွားပေသည်မီးအောင်ကြောင့်ညောင်မင်းပက်လည်းလင်းရှိသွားသည်မိဘုံထက်တွင်မိကိုအရှင်ကြောင့်ညောင်ရွက်တွေလှုပ်လှုပ်ခါခါဖြစ်နေသည်ဖိုးပေသည်မိဘမီးအစမပြတ်ဆင်းသောထင်းချောက်များကိုတခုချင်းထိုးထည့်နေပေသည်တိတ်ဆိတ်သောပတ်ဝန်းကျင်နှင့်အမောင်တူတွန်းလန်းတဲ့နေရာလူသွားလူလာပြတ်သည့်အခြေအနေမြောက်ပြန်လေသည်တောမီကအချိန်ပြင်းထန်စွာတိုက်ခတ်လျက်ရှိသည်ထင်းချောက်မိဖို့ထဲမှမိတော့မိချံအဝါနှင့်အစိမ်းအပြာရောင်များသည်တောကျဖများကနေတကယ်သို့ထင်မဲ့ရသည်ဆိုတဝက်ရှောက်တဝက်တကိုင်းတစ်ခုပါသွားရာမိတော့မိချံထဲမှတပြည့်ဖြစ်မြည်နေသောအတန်သည်ဥစ္စာဆောင်မှတယောက်၏မပီမတဆွဲငင်သည်ဆိုနေသောတိုင်နှန်းရှင်၏အလွမ်းတပုတ်နှင့်တူသည်ဖြစ်မြည်နေသောအတန်သည်ဆောင်းပွဲလေးကိုစီးဝါးကိုက်နေတကယ်သို့ရှိပေသည်ဆောင်းသည်မွေအေးဆက်နေတဲ့ပင်ရှိသည်လေးသည်တောမြည်ကြီးကမွေနှောက်တိုက်ခိုက်လျက်ရှိနေသည်ဒီကောင်တော်ကြာအောင်မယ်ထင်တယ်ငါကို၌ကစောပြီးထွက်ခဲ့ရလေဒီလိုမှမထွက်ရင်တောင်ရှိကိုကတ်စောဘယ်လိုရောက်မှာလဲဒီကောင်စောကြည့်ကိုလာတော့မှာပါအော်တတိယပြီငါမှတိုးထဲမှာအစာပြေးစားဖို့ထမင်းချောင်းနဲ့အမဲချောက်တွေလုံးလုံးလောက်ပါခဲ့တာပဲဟိအတော်ပဲဒီလိုဆောင်းချမ်းချမ်းမှာအမဲချောက်ပုတ်ကလေးပို့စားလိုက်ရရင်
တော်ရတာရှိမှာဗျာဟုတ်ပြီစိုးကြီးကိုဆောင်ရင်အမဲရှာဖို့လေးမှာပဲမိကလည်းကောင်းလိုက်တာကဲကြာပါတယ်ဟုတ်ပြီဒီညောင်မင်းမျက်စုံချမ်းမှာထိုးလိုက်လွယ်ကိုယူကာလွယ်ထဲတွင်ထဲထုတ်လာတော့အမဲရှောက်နှမြောင်းကိုထိုးလိုက်လေသည်မိခင်စားမယ်တော်ရတာရှိမှာပဲသူသည်လက်တော်သာအမဲရှောက်နှမြောင်းကိုစတင်ရင်မိခင်လေသည်ခဏအကြာတွင်မှုပြန်တော့အမဲရှောက်ဖို့ရနက်သည်လှိုက်၍တက်လာလေသည်အာပါတဲမွေးပါလားအမဲရှောက်ဖို့ရနက်သည်ညောင်မင်းပက်ပက်လေးတွင်ဝဲပြန့်နှံ့လာလေသည်ဖိုးပေသည်အကြက်ညီစီရန်လှည့်၍ပေးနေမိသည်ထိုစဉ်ဟိုခက်ဝဲတော့ဆက်စီမှကျဖတကောင်၏တွင်တန်ကိုစတင်ကြားလာရသည်ထို့နောက်တောခွေးဥဒံညောင်မင်းကြီးထက်မှငှက်များ၏တလွတ်လွတ်တရွက်ကနိုးထလာတံဖိုးပေသည်အတန်တွင်လာရသို့ဂူးဆိုင်ရကြည်သည်ညောင်မင်းထက်မှဣတန်းတဲ့ငှက်များ၏လွတ်လွတ်ချာချာအတန်များနှင့်အတူတောင်ပန်ခတ်တံတကြီးအော်မီတန်တွေစစ်တိုက်ပေါ်ထွက်လာသည်ဘာဖြစ်နေကြတာလဲအပေါ်ကအကောင်တွေတလွတ်လွတ်ဖြစ်နေကြပါကလားဖိုးပေသည်အပင်မော်ကိုမောကြီးကပြောလဲပြောအမဲချဖို့ကိုလှည့်ရပေးလဲပေးကမီးပုံကိုထင်းချောက်တွေထည့်၍ထည့်နေသည်ထိုစဉ်ညောင်မင်းပေါ်မှငှက်တကောင်၏ငယ်တန်းပေါအောင်စူးစူးဝါးဝါအော်ဟစ်တန်နှင့်အတူအောက်သို့ငှက်တကောင်၏ခေါင်းပြက်ခန္ဓာကိုယ်တစ်ခုမီးပုံရှိသို့ပုတ်ခနဲ့ပြုတ်ကြလာသည်ဟာဘာလဲဟာဖိုးပေသည်ပြုတ်ကြလာသောခေါင်းပြက်ငှက်တွေကိုတည်တည်ချာစိုက်ကြည့်လိုက်သည်ဖိုးပေသည်ရောက်တဲ့သူမဟုတ်ပေတက်ဖြတ်ရဲသောတော်လိုက်မို့ဆိုတယောက်ပဲမဟုတ်လားတော်တွင်အတွေ့အကြုံတွေအသက်နှစ်မကကြုံရဆွံ့ရပူပြီအရှင်လက်လက်တေးသိမ်းရှင်ရှင်နဲ့ဇရက်တွေကောင်ပဲခေါင်းပြက်နေသောဇရက်တွေလောလောလတ်လတ်အသက်ခံရပြီးအပင်အောက်သို့ပြစ်ချခံလာရသောတရားဖြစ်သည်သူ၏စီးကြကထွက်နေစဉ်ဖြစ်သည်ဘယ်လိုတိရစ္ဆာန်ကအပင်မော်တက်၍အကောင်ကပြန်ထွက်တကိုင်းနဲ့တကိုင်းတက်ဖြတ်ကြိုက်တက်ကစားတော့ပြီးတောင်ပန်တွေနဲ့အယိုးများကိုပြစ်ချလိုက်လေသည်ကြောင်လားတောကြောင်လားအင်းကြောင်လားတခြားဘာကောင်ပါလိထိုစဉ်ငှက်တွေအလန်းလန်းအဖြစ်ဖြစ်ကတကယ်အော်တောင်ပန်တွေရိုက်ကအပြင်သို့ပြန်ထွက်သည့်ခုံကူးသည့်အကောင်ကခုံကူးနဲ့စူးစူးညံ့ညံ့ဖြစ်ကုန်သည်အပင်မော်ကကောင်တွေဘာဖြစ်နေကြတာလဲဟိတနတ်ဆာမိကျင်လို့လားသူသည်တစုံတရာတုံ့ပြန်ရန်မတ်တရလိုက်စင်မှာပင်သူမမြန်သောညောင်မင်းကြီးအရှာဘက်မှအမောင်တို့စီမှတရက်တွေတဖြည်းဖြည်းမိတဲ့နဲ့သူဖုတ်ခနဲ့ခုန်ချလိုက်တဲ့တန်ထွက်ပေါ်လာလေသည်ဖိုးပြည်သည်တတိဝရိယရှိသူတယောက်ဖြစ်ပေရာဖုတ်ခနဲ့မြေပေါ်သို့ရှေ့ချတန်ကြလိုက်ရသည်နှင့်သူ့လက်ကနှလုံးပြတဲ့စီသို့ရောက်ရှိသွားပြီဖြစ်သည်သူသည်တနက်ကိုဖြောင်းကနေမိအောင်မောင်းနေလိုက်သည်ရှေ့တန်တန်ညောင်မင်း၏နောက်ကျောဘက်စီမှမိဘုံရှိရာသို့တုတ်ကပ်လာသောရှေ့တန်တစ်စုံကိုစတင်ကြလိုက်ရသည်ဖိုးပြည်သည်အတန်ကြရသို့တနက်ကိုထိုးချိန်ထားလိုက်၏လေးကန်သောရှေ့တန်နှင့်အတူညောင်မင်း၏ပင်စီနောက်မှလူတစ်ယောက်ထွက်လာသည်ညအမောင်အောင်မှာလူစင်းတစ်ယောက်ကိုမြင်လိုက်ရတော့ကြောင်ဤသွားသည်သူသည်တနက်ပြောင်းကိုအောက်သို့အနေငယ်ဆက်လိုက်သည်ဖိုးပွေ၏မြုံဝန်းအကြီးစူးစူးများသည်မိဘုံတို့တရွေ့ရွေ့ရှင်းကပ်လာသောလူစီတို့စူးစူးဆိုင်ကြောက်သွားသည်ညုံမောင်နှက်ပြသောအသားရောင်မော်ဘိုင်းအင်းကြီးပလားလုံကြီးကိုကြောင်းကြိုက်ထားပေရာပေါင်တွင်ထိုးခွင်းမှန်ကြောင်ကိုမိအောင်အောက်တွင်အထင်ရှားမြင်နေရပေသည်ထိုလူသည်မိအောင်အောက်စီတို့တဖြည်းဖြည်းတိုးကပ်လာပြီးအနားရောက်ကမှထွားချိုင်းတုတ်ခိုင်သောလူတစ်ယောက်ဖြစ်မှန်တွေ့လိုက်ရသည်ထူးခြားသည်မှာရှေလျားနှက်မောင်သောသပင်များကိုရောင်တစောင်းထုံထားခြင်းဖြစ်ပေသည်ချုံရည်ကြည့်လိုက်ရင်အဆိုပါပုဂ္ဂိုလ်သည်ရှေ့ခေတ်မြန်မာမျိုးသားကြီးတူနှင့်တူသည်အောင်းပေသည်ဖိုးပေသည်ဒီအရက်တွင်မွေးဖွားကြီးပင်လာသည့်ဖြစ်သည့်အလျောက်အထက်ပါရောင်တစောင်းနှင့်ပုဂ္ဂိုလ်ကိုမသိချေမြင်လည်းမြင်ဘူးခြင်းမရှိထိုပုဂ္ဂိုလ်သည်မိသည့်ပုဂ္ဂိုလ်ပေနီမိသည့်နေရာကရောက်လာသည်မိုးဘော်ကကျလာသည့်ပုဂ္ဂိုလ်လောထူးဆန်းပေစွာတကားထိုပုဂ္ဂိုလ်သည်ကြောင်းကိုမြှောင်နေအောင်ကြိုက်ကမိဘုံရှိသို့တိုးကပ်လာပြီးဖိုးပေကိုတရှင်းမောကြီးကထိုင်ချလိုက်လေသည်ထို့နောက်မိဘုံကိုလက်ညှိုးထိုးပြသည်ဖိုးပေသည်လူစင်းကိုတရှိအကဲခတ်ကြည့်ရင်မိလုံချင်လို့လားလူစင်းကခေါင်းတစ်ချက်ညိတ်သည်နှုတ်ကတော့မပြောလှုံရင်လှုံလေဗျာတိတ်ချမ်းနာဗျသူတို့နှစ်ယောက်သည်မိဘုံကိုအလဲတွင်ထားကရင်းချင်းဆိုင်ထိုင်နေကြခြင်းဖြစ်တော်လဲဖိုးပေကအလုံးမပေးဖိုးပေသည်မိညွတ်မိဆွေတွေကြားမှလူစင်းကိုဖျက်ခင်းအကဲခတ်ကြည့်နေမိသည်လူစင်းရောက်လာပုံမှာထူးဆန်းလာသည်ထင်သည်သူသည်ထူးဆန်းသောအိမ်မထဲမှမတွေ့မမြင်မှုသည့်လူစင်းတယောက်ပေါ်မှာအကဲခတ်နေခြင်းဖြစ်သည်သာမကတနက်ကိုလက်မမရှာတော့တနည်းတင်းတော့စောင့်ကြည့်နေခြင်းဖြစ်သည်ဖိုးပေသည်လူစင်းကိုစောင့်ကြည့်နေရမှစောစောကမီးခင်၍စစ်နေပြီဖြစ်သောအမဲကြောင့်မြောင်းအနက်မှတမြောင်းကိုကောက်၍ဝါနေမိသည်ထိုစဉ်လူစင်းသည်ညညွတ်နေကြမှနေရုတ်တရက်မျက်လုံးချင်းဆုံပြီးသွားသည်လူစင်းသည်ပြူးကျ၍အယောင်တော့နေသောမျက်လုံးများဖြင့်သူ့ကိုဆိုင်ကြည့်နေသည်ဟုခံစားမိသည်လူစင်း၏မျက်နှာကြီးသည်တဖြည်းဖြည်းကြီးထွားဖွေးအောင်လာကဝတ်သုံးမျက်နှာမဲကြီးကိုပြီးခင်၍အစီပြောင်းလာတဲ့ကဲ့သို့ထင်မိသည်ဖိုးပေသည်လူစင်း၏နောက်ကျောဘက်သို့အကဲခတ်ကြည့်သည်မိဘုံမှအလင်းပြန်သည့်လူစင်း၏နောက်၌မရှိအရေးမထွက်အရေးမရှိသောလူစမ်းလူတစ်ယောက်ဖြစ်ပေသည်လူစင်း၏မျက်နှာကြီးသည်မီးလင်းရောင်အောက်တွင်ကြောင်းမဲ့ဖွယ်ပြောင်းလဲလာသည်တမကသူ့ကိုမိချန်ကြားမှဆိုက်ကြည့်နေသောမျက်လုံးများသည်အနီရောင်တန်းလာကပြောင်းလဲလာသည်ထင်သည်သူ့လက်ထဲမှအမဲရောက်ဖို့ကိုဆိုက်ကြည့်နေခြင်းဖြစ်ပေသည်အမဲရောက်ဖို့ကိုစားလို့သောလူစင်း၏မျက်လုံးများသည်တဖြည်းဖြည်းပြူးကျလာကမျက်နှာကြီးသည်တဖြည်းဖြည်းဖိုးအောင်လာသည်လူမဟုတ်ရဲ့လားစကားလည်းမပြောဘူး
အေးလည်းမထွက်ဘူးငါစားနေတဲ့အမေချဖို့ကိုကြည့်နေတဲ့သူ့မျက်နှာကြီးကကြောက်စရာကြီးအရှိမတော်ဘေကရောက်လာလေဘေကနိုင်လာပြီးမီးလွန်လာလေသူ့မျက်နှာပွားစီစီကြီးကမီးရောင်အောင်မှာပိုပြီးဖောသွတ်ပုတ်ပွားလာသလိုပဲတတိတော့ထားမနေမှငါ့ကိုတခုလုံးလို့ကတော့ပြည့်အထည်ပဲကျိုးစမဲတရတကြုံမဲပုတ်ငါကတော့ရှမှာပဲဖိုးပေသည်မိမိကိုမိမိရဲစစ်တင်ကတတိဝိရိယဖြင့်လူစင်းကိုစောင့်ကြည့်နေသည်လူစင်းသည်ဖိုးပေကင်ထားသောအမေချဖို့ကိုကြောက်မဲ့ဖွယ်အစီပြန်သောမျက်နှာကြီးဖြင့်အာသာငန်းငန်းစိုက်ကြည့်နေလေသည်ဖိုးပေသည်မျက်နှာပြည့်ပြည့်အစီပြောင်ကြီးကိုစိုက်ကြည့်ရင်ရင်ထဲမှရင်နှင့်သူရင်မွန်းသလိုခံစားလိုက်ရသည်ထင်းကြောင့်မိဘုံ၏အလင်းအောင်သည်အမောင်တူအောက်တွင်တဟုံဟုံတောက်ပလျက်ရှိနေပြီဟာလူစင်း၏ညိုပုတ်ပုတ်မျက်နှာပြဲကြီးကိုအလင်းတင်ပေးနေတဲ့ကဲ့သို့ရှိသည်ထိုမျက်နှာပြဲကြီးတွင်လှုပ်ဝက်တိတ်သေးမှုတစ်ခုရှိလိမ့်မည်ဖိုးပေသည်မျက်နှာပြဲကြီးကိုအလင်းမပေးဘဲစိုက်ကြည့်နေရမှဘယ်သို့ဆေးပြောင်းသွားလဲမသိအမဲချဖို့စားခြင်းလို့လားလူစင်းသည်ဖိုးပေစကားဆုံးသည်နဲ့ဘာပြောညာပြောနဲ့ဖိုးပေလက်ထဲမှအမဲချဖို့ကိုစက္ကနဲ့လူယူကပါဇက်ထဲကောက်ထုတ်လိုက်လေသည်ဟင်ဖိုးပေသည်ဇူးဇူးဆက်နိုင်လာသောလက်ရဲစရဲရှိလာသောလူစင်းကိုမကြည်မနဲ့လှမ်းကြည့်သည်ထိုစဉ်ဖိုးပေလက်ထဲမှလူယူသောအမဲချရောင်ကြီးသည်လူစင်း၏ပါဇက်ထဲမှပင်လျှင်မှန်စွာပြောက်ကွယ်သွားလေသည်ဖိုးပေအံ့ဩသွားသည်ရင်ထဲမှလည်းထိတ်ခနဲဖြစ်သွားသည်ဟင်မြန်လိုက်တာဘယ်လိုများစားလိုက်ပါလိဖိုးပေသည်ရင်ထဲမှမကြည်မနဲ့ဖြစ်သွားကနောက်ထပ်အမဲချဖို့တစ်မြောင်းကိုဆွဲယူကတကိုင်တစ်ဖက်စားလိုက်သည်ဆောင်းလေခြင်းသည်တောမီကတိုက်ခတ်လာသည်မိချံမာမာတွေတဟုံဟုံတစ်ဖြစ်ဖြစ်ပေါ်ကပြမှုန့်တွေလင့်ပြန်ကုန်သည်သူသည်အနောက်တစ်ဖက်ကရန်ဟန်မီလိုက်စင်မှာပင်လက်ထဲမှအမဲချဖို့ကြီးကိုခန်းချမ်းလူယူခြင်းခံလိုက်ရပြန်သည်ရိုင်းလာစီလားကွာသူဒေါသဖြင့်လှမ်းကြည့်လိုက်တော့လူစိမ်းသည်ဒုတိယအမဲချဖို့ကိုအငမ်းမြစားတော့နေသည်ပလိုပလောင်စားနေခြင်းဖြစ်သည်ဖိုးပေသည်ပကြင်မနှက်ဖြစ်ဆိုက်ကြည့်နေသည်သူတို့အမဲလိုက်သမားတယောက်သည်ဒီနေ့တခွင်မှာမတိသူရှားသည့်မိုက်ရဲတယောက်ဖြစ်သည်စောကြည့်ယူလဲသူ့လိုပင်ဖြစ်သည်သူတို့သည်မိသည့်ရာကမှကြောက်ရွံ့ထိတ်လန့်တတ်သည့်လူစားမျိုးမဟုတ်ထိုထဲတွင်ကြောက်မဲ့ဖွယ်အမဲကြီးများနှင့်ပင်ရင်ဆိုင်ကအနိုင်ယူလာသည်ဖြစ်သည်ဖိုးတေသည်မိတောင်မိရှံတွေကြားမှလူစင်း၏မျက်နှာကိုစိုက်ကြည့်လိုက်ပြန်သည်စိုက်ကြည့်နေရင်မှပင်လူစင်း၏မျက်နှာသည်အသွင်ပြောင်းသားသည်ဟုအောင်းမိမိပြန်သည်မိရှံကြားမှရုတ်တရက်မြင်လိုက်ရသောလူစင်း၏မျက်နှာပြည့်ပြည့်ညူမဲမဲဖိုးသွတ်ကြီးသည်မိလောင်ဖူကြီးများဖြင့်အသီးသီးဟူသီးကြီးတွေထားကကြောက်မဲ့ဖွယ်ဖောင်းကားလာသည်ကိုတွေ့လိုက်ရသည်မိဘုံသာရှားနေသောရွံရှာထိတ်လန့်ဖွယ်မျက်နှာကြီးကိုမြင်လိုက်ရတော့မိတိယာမှမကြောက်မှဟုကြွေးထားသောဖိုးပေသည်သူ့တကိုယ်လုံးရှိတွေးလေပဲမှုများရုတ်တရက်ဟဲဆန်းသားသည့်ဘက်မှာခံစားလိုက်ရပေသည်သူ့ရင်သည်ဖြန်းကနေတုံလုံးသွားကဗဇက်အဟောင်းသားနှင့်အတန်မင်းမထွက်တော့ပေတခုခုပြောရင်စကလုံးများသည်လေချောင်းဝတွင်တက်ဆိုနေသည်သူသည်ပထမဦးဆုံးအချိန်ဘဝတက်တာမှာမတနာဘူးသောဘုရားရှင်ကိုတန်းလာလိုက်မိသည်ဖះလူလားတစ်စီလားဒါမှမဟုတ်တစ်စီပုကတ်နေတဲ့လူတယောက်လားငါပါဆက်လို့ရမလဲရုတ်တရက်လမ်းဖြန့်သွားသောစိတ်နှင့်အတူဆင်ရင်တော်အသည့်တစ်ခုကအုံနောက်ထဲဝင်လာသည်ငါပါဆက်လို့ရမလဲဟုသောအသည့်တရားပင်ဖြစ်သည်ဖိုးပေသည်ကစင်ကလားဖြစ်နေသောစိတ်ကိုတင်းငိမ်စွာစူးစီးထိန်းချုပ်လိုက်သည်လူစင်းကိုမကြည့်တော့သူသည်လွယ်အထင်းမှမိသက်ထားသောပြောင်းမှုဘက်ဆေးလေးကြီးကိုထုတ်ကမိဖို့ထဲမှမိကျဲတစ်ခဲကိုယူပြီးမိညှိလိုက်သည်တဖွာနှစ်ဖွာခက်ဆော့ဆော့တဖူးဖူးအတန်ထွက်အောင်ရှိုက်လိုက်သည်လောလောဆယ်ဖိုးပေဤဆန္ဒသည်လူစိမ်းဒီနေရာမှနှင်းမြန်စွာထုတ်ခွာသွားရပင်ဖြစ်သည်သူစားရန်မိခင်ထားသောအမေချောက်ဖို့ကိုလူယူစားတော့လက်ကလေးကလူစိမ်းကိုလုံးဝမကျင်တတ်တော့ပေကြည့်မရတော့ထိုစဉ်လူစိမ်းသည်ခေါင်းတင်းချင်းဖြစ်ဖိုးတေကိုစိုက်ကြည့်နေပြန်သည်ထို့နောက်လက်ညှိုးနှင့်လက်ကလေးကိုဆေးလျောက်တောက်သည့်ပုံစံလုပ်ပြသည်တဘောကဆေးလေးတောက်ချင်သေးသည်ဟုဆိုလိုရင်းဖြစ်သည်ကိုဖိုးပေတဘောပေါ်လိုက်ပန်ပြီးဖိုးပေရင်ထဲတွင်ရှိသောစင်ကျင်အသည့်တရားသည်လုံးဝပြောက်ကွယ်သွားပြီဒေါသစိတ်ကဝင်ရောက်လာပြီအမဲကြောင့်နှမြောင်းလဲတယောက်တည်းစားပစ်တယ်ခုမကျင်နိုင်သေးဘူးခုဆေးလေးတောက်ချင်သေးတယ်ခွေးမသားနင်းလူလားတစ်စီလားဖိုးပေဤဒေါသသည်အထွတ်ထိပ်သို့ရောက်သွားပြီကောဆေးလေးတောက်ချင်သေးတယ်ဟုတ်လားမျက်နှာမှာအဖုတွေနဲ့ပြုတ်ကောင်ကြီးလူစင်းသည်ဒုတိယအကြိမ်ခေါင်းကျင်းပြန်သည်ဖိုးပေသည်ရုတ်တရက်အကြံတစ်ခုရလိုက်သည်ထို့ကြောင့်ပေါင်ပေါ်အသင့်အနေထားဖြင့်တင်ထားသောနှလုံးပြည့်တဲ့နက်ကိုဆွဲယူကဖြောင်းကနေမောင်းလိုက်သည်ကဲပါဇက်ဟလူစင်းသည်ပါဇက်ကြီးကိုဟားလိုက်ရာအဆွေနှချောင်းကိုမြင်လိုက်ရ၏အဆွေသည်လက်နဲ့စက္ကန့်ရှည်ထွက်လာသည်မိရအောင်တွင်အဆွေဝါကျင်းကျင်းနှချောင်းသည်ကြောက်မဲ့ဖွယ်ရှင်မြနေသည်တကားပါဇက်ကိုကြည်ကြည်ဟာစမ်းကြည်ကြည်ဟုတ်ပြီရော့ဆေးလေးခွေးမသာပြုတ်ကောဖိုးပေသည်နှလုံးပြီးပြောင်းမကိုလူစင်း၏ပါဇက်ထဲသို့တေးပြီးထိုးထည့်လိုက်ကရှူရှိုက်လာပြီးမိကိုထွက်တော့မယ်ကြည့်ထားပြုတ်ကောဖိုးပေသည်တနတ်မောင်းကိုဖြုတ်ချလိုက်သည်ဒိုင်းနောက်တစ်ရှစ်လူစင်းသည်နောက်သို့ရှေ့ပြည့်လက်ပြည့်ဖိနိုင်ကြသွားသည်နောက်တစ်ရှစ်ဒိုင်းဟူဝါတနတ်တန်နှစ်ရှစ်ဆက်တိုက်ပန်ဝန်းကျင်တွင်မြေဟိထွက်ပေါ်သွားသည်ဘုံကနေထား၍ပြေးသည်ကြောက်မဲ့ဖွယ်နာကျင်ဆူချသောအော်တန်ကြီးတန်အော်ဟိ၍ပြေးသည်တွန်းရလွေးစင်ကြီးတကောင်၏အော်ဟိတန်မျိုးထိုအတန်ကြီးသည်ညံ့ရံကိုထိုးပေါက်ကမြေကြီးတုံမတက်ထွက်ပေါ်လာခြင်းပေတကားဖိုးပေသည်နောက်ထပ်တနတ်ကြီးစလုတ်တွင်းသို့ကြည်စံထက်ထက်ကအရှင်တွေကိုစောင့်ကြည့်နေသည်မိသည့်လှုပ်ရှားမှုမှမတွေ့ရတော့ညသည်တိတ်ဆိတ်မြဲထို့နောက်သူသည်
ထင်းမိဖို့ကြီးကိုလောင်စာထပ်ပြေကတိုးလိုက်မို့ဆိုပြီးတတိဝိယဖြင့်နောက်ထပ်မြည်သည့်အန်တွေများကြောက်ရောက်လာလိမ့်မည်လဲဟုစောင့်ကြည့်နေသည်နောက်ထပ်နိုင်ဝက်ခန့်ကြာသောစောကြည်ရိုရောက်လာသည်အကျိုးကြောင့်ကိုရှင်းပြလိုက်သည်ထိုအခါစောကြည်ရိုကမြန်မာရှင်ပြန်တဲ့ထက်ကတပြားကြီးမိုးလုံးဆိုတာရှိခဲ့ဘူးတဲ့ရဲမစ်တွေကမိတော့ဒီညောင်မင်းမှာတက်ပြီးမိရှုထားပြခဲ့တယ်ကြားတယ်ကွမင်းပြောတဲ့ပုံစံအဆိုဒီကောင်ကြီးဖြစ်နိုင်တယ်တစီဖြစ်နေတာလေမင်းအဲ့ဒီလိုပြစ်ထက်လိုက်လည်းကောင်းတယ်တော်တော်ဤသွားပြီကွနေအောင်ဖို့ပြီတို့သူပြေးသွားတဲ့နေရာကြီးလိုက်ကြည့်အောင်မိုးလင်းတော့မှာပါကွမင်းကလည်းပုံမလာတော့ဘူးစင်မစိုးပါနဲ့ကွာကြံရင်တစီကငါအသားတော့မိဖို့စားမလားပဲမင်းကလည်းဒီညောင်မင်းမှာဒီတော့တဲလျှောက်တယ်တဲသုံးကောင်ရှိတယ်လို့ဒီတော့နေမကြည့်နေတာကွတည်ရတာနဲ့ငါမှမယုံမဲကွခုယုံမိမလားမနေ့ကျတော့သူထွေပြေးတဲ့နေရာလိုက်ကြည့်တယ်မိုးလင်းဒီနဲ့သူတို့နှစ်ယောက်ဒီလူစင်းကြီးထွေပြေးသွားရတော့လိုက်လံရှာဖွေကြည့်ကြသည်ညောင်မင်းကြီးနဲ့ခိုင်90ခန့်အကွာတင်ရှိသောဝက်လာရှုံကြီးတချုံထဲတွင်အေးအမနှစ်ချုပ်ဖွေကြီးတစ်ကောင်ကိုဥကောင်းကြည်မလေးရဲ့တနက်တန်ရနှစ်ရှစ်ဖြစ်တွေ့ရှိလိုက်ကြရပေသည်ဇလန်းလေးကတော့ဒီမှာတင်ပဲပြီးဆုံးသွားပါပြီခင်ဗျာအဆုံးထိနားထောင်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ